မင်္ဂလာပါဒီနေ့ပေါ့နော်နန်းပေါ့နော်ရွှေဆိုင်ကိုသွားကြောက်ပြီးရောပေါ့နော်ရွှေဈေးလေးလက်ကောက်လေးလို့ကျွန်တော်သွားခဲ့တယ်ပေါ့နော်ဟိုပါရွှေဈေးကိုဆိုတော့နန်းက80ကျော်နေတော့နန်းလည်းသွားလိုက်တော့အခါကျတော့46သိန်းနဲ့ပဲဖွင့်နေတဲ့46သိန်းပဲရောင်းနေပေါ့နော်အဲ့โอเคอ่ะဆိုတော့အမလုံးမယ်ပေါ့နော်အမအဲ့နဲ့46သိန်းဆိုရင်အမကိုပေါ့ငါမူတောင်းဖို့ရင်တစ်ချက်သားပေါ့နော်အဲ့အခောက်လေးကြီးရှင်ပြပါဆိုတော့တို့ကအခောက်လေးကြီးတဲ့မရောင်းဘူးတဲ့အခောက်တရားပေါ့နော်မရောင်းတာလည်းတို့တို့ကပုံွားတာပေါ့နော်မရှိတော့ဘူးပေါ့နော်မနေ့ကတော့ရောင်းနေပေါ့အမှန်တကယ်ပေါ့နော်တို့ကအခောက်ကိုကြာတို့ကမရောင်းပေါ့ညီမလေးရဲ့လောလောဆယ်တို့ကမရှိဘူးပေါ့ပုံွားတယ်ပဲပြောတာပေါ့အဲ့နဲ့အဆိုရရတယ်အမ15ဘက်ကြီးကြည့်မယ်ပေါ့နော်အဲ့ဆိုရင်15ဘက်ကြီးကိုအမပေါ့နော်မောင်ခွင်းဒီ၄ဒေါက်မောင်ခွင်းလေးတွေကိုအမအဲ့လိုမျိုးလေးကြည့်နေပေါ့နော်ဟိုအဲ့လိုမောင်ခွင်းလေးတွေကိုအမကိုပြားပေါ့နော်၄ဒေါက်မောင်ခွင်းလေးတွေဆိုလို့ရှိရင်ဘယ်လောက်ရှိလဲပေါ့တမတ်သားသိန်း20ကျော်ရှိရဲ့တဲ့အဲ့လိုပြောတယ်အဲ့နဲ့အမကပြောလိုက်တယ်ညီမလေးလို့တမတ်သားကိုသိန်း20ဆိုလို့ရှိရင်ငါမူသားဟောပေါ့နော်16ပဲဟိုတကြက်ဆိုလို့ရှိလို့ရှိရင်46သိန်းဆိုငါမူသားမပေါ့နော်20ကျော်ကျော်ပဲကြာမှာလေလို့တမတ်သားကဘာလို့20ကျော်ကြာနေရလဲလို့အမမေးလိုက်တဲ့ခါမှာ तू ကပြောလဲဆိုတော့အမတို့ကတဲ့အယောတက်တွေရှိရဲ့လေတဲ့အဲ့နဲ့အမโอเคအယောတက်ရှိရဲ့ဆိုလို့ရှိရင်အဲ့ဒီမောင်ဝင်းကအမတို့ပုံမယ်ဆိုလို့ရှိရင်ဝင်းနေကြဆိုလို့ရှိရင်အယောတက်ကအများဆုံးပေါ့နော်6ရွေးတပဲလောက်ပဲရှိရဲ့ပေါ့နော်အဲ့ဒါဆိုသိ20ကျော်ကြာစရာမရှိဘူးလေညီမလေးလို့ဘာကြောက်ကြရတာလဲဆိုတော့အဲ့ဆိုရင်လို့အမအယောတက်ကိုပေါ့နော်၄ချိန်မျိုးအတိအကျတွက်ပြီးလို့ပြောတဲ့ခါကျတော့အယောတက်ကတဲ့အခုပြောလို့မရဘူးတဲ့သူတို့တွေပေါ့နော်ဘောင်ချဖွင့်တော့ဘောင်ချထဲမှာထက်ဖြက်ပေးတာတဲ့အဲ့လိုပြောတယ်အဲ့နဲ့အမညီမလေးလို့အညာဆိုရင်အမတို့ရှိတာလောက်တဲ့ခါမှာညီမတို့ကဒီလက်ကောက်ကအယောတက်ဘယ်လောက်ရှိပါလဲ၄ချိန်ဘယ်လောက်ရှိပါလဲပေါ့လက်ကဘယ်လောက်ရှိပါတယ်ဘောင်စီကဘလောက်ဆိုပြီးတော့အမားတို့ရှင်းပြပြီးတော့မှညီမတို့ရောင်းတာမဟုတ်ဘူးလားလို့ဘာဖြစ်လို့ငိုကြမှာဘောင်ချာထဲမှာဖွင့်ပြီးမှဖွင့်ပြီးတော့မှအမားတို့ရောင်းတာလဲလို့မြင်ရခါကြတော့ညီမတို့ရှင်မှာအခုအဲ့လိုဖြစ်သွားတယ်တဲ့အဲ့ဆိုရင်တော့အမောရရဲ OK အမားအဲ့ဆိုကြည့်မယ်အမောမောင်ခွင့်တွက်ပေးဆိုတော့တက်တွက်ပေးရဲ18သိန်း9000ပေါ့သိန်း20နီးပါပေါ့နော်တမက်ပို့ပေါ့အဲ့လိုကြတော့အဲ့နဲ့အဲ့ဆိုရင်လို့သိန်း20ဆိုညီမလေးဟာငါမူသားဖြစ်နေပြီလို့ဒီစက်ကြော်ကြော်ပဲရှိရဆိုပြီးတော့လို15ပဲရလို့ပြောတဲ့ခါကျတော့အဲ့အနေနဲ့ဗာပြောလဲဆိုတော့အယောတက်ကလည်းဘလောက်ယူထားတာလဲအမမေးလိုက်တယ်သူ့ကိုပေါ့နော်အဲ့နဲ့အနေနဲ့ရွှေချင်က၄ပဲတဲ့အဲ့ဒါပေါ့နော်သူ့ရဲ့ပေါ့နော်အယောတက်က2ပဲနဲ့ဟိုက2ပဲနဲ့6ရွေးတဲ့2ပဲ6ရွေးဟဲညီမလေးရဲ့လို့များလိုက်တာပေါ့နော်2ပဲ6ရွေးကြတော့အရင်များသွားပြီလို့ဘာဖြစ်လို့လဲဆိုတော့ဒီလိုမောင်းဝင်ဆိုအမတို့ပုံမှန်6ရွေးတပဲပဲယူတာပေါ့နော်ဘာဖြစ်လို့2ပဲ6ရွေးယူတာမဟုတ်ရဲ့အခုကလည်းအဲ့လိုဖြစ်သွားပြီတဲ့တပည့်တို့ရှိမှာအဲစဉ်းစားကြည့်ညီမလေး2ပဲ6ရွေးဆိုတာအမတို့လုတ်တာမှာတမတ်4ပဲတန်ပဲလုတ်တာသူတို့က2ပဲ6ရွေးလုတ်တယ်ဆိုတာဘာဖြစ်လို့လုတ်တာလဲဆိုတော့သူတို့ကအခုပေါက်စင်းနဲ့အညီကိုအရောတက်ကိုယူပြီးတော့လုတ်လိုက်တဲ့အခါမှာဝယ်တဲ့သူတွေအတွက်အရင်နဲ့နာပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကကျတော့46သိန်းနဲ့ရောင်းနေဆိုပေမဲ့ပေါက်ဈေးကို80ကျော်နဲ့အညီပေါ့အယောတက်ကိုယူလိုက်တဲ့အခါကျတော့လူတွေကနားမလဲကြဘူးပေါ့နော်ရွှေဈေးနားမလဲရွှေချောင်းနားမလဲတဲ့လူတွေကြောက်မှာအော်ရွှေဈေးကျနေရပဲဆိုပြီးတော့လုတ်ကြရယ်ပေါ့နော်အမကျတော့တေချာစုံစမ်းလိုက်တဲ့အခါကျတော့သူကအယောတက်တွေအရင်မြေယူထားတဲ့အခါကျတော့အမတို့ရောင်းတဲ့အခါပဲဖြစ်ပေါ့နော်ဝယ်တဲ့အခါပဲဖြစ်အရင်ရှုံးပါတယ်သူတို့ကကျတော့အရင်မျက်ဝါးတယ်ဘာဖြစ်လို့လဲဆိုတော့သူက80ကျော်နဲ့ရောင်းတာကိုညီမလေးသူတို့မှအမျက်တော့ပေါ့နော်အရှုံးဆိုတာမရှိဘူးအမျက်တွေပဲရှိတယ်ဘာဖြစ်လို့လဲဆိုတော့အယောတက်တွေအများကြီးယူထားတဲ့အကြောင်းမလို့ဝယ်တဲ့သူတည်းအရင်နဲ့နာပါတယ်တကယ်လို့ဝယ်တဲ့သူတွေပေါ့နော်ရွှေသေးကြနေရဆိုပြီးအရင်မွဲပါနဲ့နည်းနည်းလေးလေးလာစုံစမ်းပြီးမှဝယ်စီချင်ပါတယ်တခြားရွှေဆိုင်ရောအမတေချာမသိပါဘူးဒီနေ့ကျတော့အမသွားခဲ့တဲ့ရွှေဆိုင်လေးအကြောင်းကိုပြောပြတာပါပြတော်လို့ရှိလို့ရှိရင်သူတို့တွေကအခုဆိုလို့ရှိရင်အမားတို့အရင်တော့လက်ကောက်ကြီးလုပ်ထားရင်ပေါက်စည်းတန်းပေးဝယ်တယ်ဆိုပြီးတော့အခုကျတော့အမားတို့40ကျော်နဲ့ပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့အခုဆိုလို့ရှိရင်ဟိုပါအရင်ကပေါ့နော်30ကျော်လောက်နဲ့ပေါက်စည်း20ကျော်နဲ့ဝယ်တဲ့လူတွေကအခု46တင်းကတော့မြတ်တာပဲဆိုပြီးတော့တောင်းရောင်းလိုက်ပြီဆိုလို့ရှိရင်အဲ့လူကအခုပြန်ဝယ်လို့ရှိရင်အဲ့ဆွဲကျိုးအဲ့ပစ္စည်းကိုပြန်မရနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့သူတို့ကပေါ့နော်ရောင်းစည်း80ကျော်နဲ့တွက်ပြီးတော့ဘယောတက်ကိုယူရဲအကြောင်းမလို့ညီမလေးတို့တွေအမားတွေအရင်ရှုံးပါတယ်အရင်ရှုံးတဲ့အခါကျတော့ညီမလေးတို့လည်းနစ်နာတယ်ပေါ့နော်သူတို့ဘက်ကတော့အရင်မြက်ပါတယ်အကြောင်းမလို့ရွှေဝယ်တဲ့ခါကြလို့ရှိရင်ငါလည်းသူတို့ခေါ်တာပဲဖြစ်ဖြစ်မင်းမြန်စုံစမ်းပြီးမှဝယ်သေးချင်ပါတဲ့တကယ်လို့သာပေါ့နော်သူတို့က80ကျေးပေါက်တဲ့ပေါက်စည်းတန်းရောင်းမယ်ဆိုလို့ရှိရင်အမားတို့လည်းဟိုပေါ့နော်ဘောင်ချာထဲမှာပေါက်စည်းတန်းရပြီရော့တက်လည်းမှန်မှန်ကန်ကန်နဲ့ရမယ်ဆိုအမားတို့လုတ်ကြမှာပဲပေါ့နော်ဒါပေမဲ့အခုကျတော့ဟိုနားမလဲတဲ့လူတွေကိုပေါ့နော်နားလဲပါရိုက်လို့ပြီးတော့ဟိုပေါက်စည်းရောဒီလောက်ဖြစ်ပါတယ်40ကျော်ပေါ့နော်အဲ့ဒါအောင်မှအဲဟိုပေါ့တမတ်သားကိုသိန်း30ကျော်ကြပါတယ်ပေါ့နော်နားမလဲလို့အော်ပေါက်စည်းက46သိန်းပဲဆိုပြီးဝယ်ကြတယ်ပေါ့နော်အဲ့တော့ပေါ့နော်ရွှေဝယ်တဲ့ခါမှာလိလာစုံစမ်းပြီးတော့ဝယ်စီချင်ပါတယ်အဲ့ကိုတက်ပေါ့နော်အရင်ရှုံးနေတဲ့အကြောင်းမလို့ပြန်ပြီးတော့စဉ်းစားစီချင်ပါတယ်